ဒီနေ့ကျွန်တော်တို့ရှင်ဖြစ်တော်မူသောအစဉ်တနာကျင်နာညတာတော်မူသောအလရှင်မြတ်နာမတော်ဖြင့်စပြုပါ၏ခုနှစ်ပြည့်တမန်တော်ဧကံမလဲ၅ရှင်မြတ်သည့်အသင်အားသင်ရှားစွာသောအောင်မြင်မှုတစ်ခုကိုချီးမြှင့်ပေးသနာတော်မူပြီးရင်းတို့အောင်မြင်မှုချီးမြှင့်တော်မူခြင်းမှာအလရှင်မြတ်သည့်အသင်၏ရှေးကာလချွတ်တက်မှုများနှင့်အနာဂတ်ကာလချွတ်တက်မှုတို့ကိုပွင့်လွှတ်ချမ်းသာပေးသနာတော်မူအံ့သောငါ၎င်းမိမိကျေးဇ
ကျန်းခိုင်သောပုံကျက်သည့်ရှိသောအောင်မြင်မှုကိုချင်းမြင့်တော်မူအံသောငါ၎င်းဖြစ်ပေသည်။ထိုရှင်မြတ်သည်ပင်မောမြင်တဲ့ဝင်ယုံကြည်သူတို့၏စင်လုံးများတွင်၎င်းတို့၏ရှိရင်ဆွဲယုံကြည်မှုအပေါ်၌တမ်းမာ၏ယုံကြည်မှုတိုးပွားစေရန်စိတ်တည်ငြိမ်မှုကိုချပေးသနာတော်မူခဲ့၏။စင်စစ်တော်ကမိုးကောင်းငင်များ၌ရှိကုန်သောစစ်တပ်တို့သည်၎င်းပထဝီမြေ၌ရှိကုန်သောစစ်တပ်တို့သည်၎င်းအလရှင်မြတ်ပိုင်ဆ
ော်မူသောအရှင်ဖြစ်တော်မူ၏သူတို့ပြခြင်းမှာထိုးရှင်မြတ်သည်တက်ဝင်ယုံကြည်သောယောက်ျားများအား၎င်းတက်ဝင်ယုံကြည်သောမိန်းမများအား၎င်းအကျင့်ဥယျာဉ်များသို့ဝင်ရောက်စေတော်မူဟန်သောငါဖြစ်၏၎င်းတို့သည်ထိုးဥယျာဉ်များထဲတွင်ထားဝစဉ်နေကြရမည်ဖြစ်သည်ယင်းဥယျာဉ်များ၏အောက်မှချောင်းများသည်စီးတွေလည်းရှိကြပင်မည်ထိုမှတပါထိုးရှင်မြတ်သည်၎င်းတို့မှ၎င်းတို့၏ပြည့်မှုဒုစရိုက်တို့ကိုပပျောက်စေတော်မူဟန်သောငါဖြစ်၏စင်စစ်တော်ကထိုသည်ပင်လင်အလရှင်မြတ်ထံတော်၌ကြီးကျယ်လှစွာသောအောင်မြင်မှုဖြစ်၏။ထိုမှတပါထိုရှင်မြတ်သည်အလရှင်မြတ်နှင့်ပတ်သက်၍မကောင်းသောထင်မြင်ယူဆချက်ကိုထင်မြင်ယူဆကြကုန်သောမိုနာဖစ်မွတ်စလင်အယောင်ဆောင်ယောက်ျားမိန်းမတို့အား၎င်းမွန်ရှရစ်တစုံတရာကိုအလရှင်မြတ်နှင့်တွဲပနှိုင်းရှင်ကိုးကွယ်ကြသောယောက်ျားမိန်းမတို့အား၎င်းပြစ်ဒဏ်ပေးတော်မူအံ့သောငါဖြစ်၏။၎င်းတို့၌ဘေးဆိုးစီဆိုက်ရောက်တော်မူဖြစ်၏။ထို့ပြင်အလရှင်မြတ်သည်၎င်းတို့၏အပေါ်၌အမျက်ထွက်စေတော်မူမည်ထိုပြင်၎င်းတို့အားကိနတော်မှကင်းဝေးစေတော်မူမည်ထိုမှတပါထိုရှင်မြတ်သည်၎င်းတို့ဖို့ဂျန်နံငရဲပုံကိုအစဉ်သင့်ပြုလုပ်ရထားတော်မူ၏စင်စစ်မှမူကယင်းငရဲပုံသည်လွန်သာစိုးဝါးလာသောနေရာထိုင်ခြင်းပင်ဖြစ်ပေသည်မှန်စင်စစ်တော်ကမိုးကောင်းငင်များ၌ရှိကုန်သောစစ်တပ်များသည်၎င်းပထဝီမြေ၌ရှိကုန်သောစစ်တပ်များသည်၎င်းအလရှင်မြတ်ပိုင်ဆိုင်တော်မူသောစစ်တပ်ပင်ဖြစ်ကုန်၏ထိုမှတပါအလရှင်မြတ်မှမူကဘုံတကိုးနှင့်ပြည့်စုံတော်မူသောအရှင်စင်ညင်တို့တရားနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူပေသတည်းကိုနဗီတမန်တော်ဧကံမလဲ့ငါရှင်မြတ်သည်အသင်အားတည်သည့်အဖြစ်၎င်းတည်ငောင်းကြောချသူအဖြစ်၎င်းတည်ပြီးနှိုးဆော်သူဖြစ်၎င်းဆီလွတ်တော်မူခဲ့၏င်းတို့ဆီလွတ်တော်မူခြင်းမှာအသင်တို့သည်အလရှင်မြတ်နှင့်ထိုရှင်မြတ်ရဆုတမန်တော်အားတက်ဝင်ယုံကြည်အံ့သောငါ၎င်းထိုရှင်မြတ်သာသနာတော်ရဆုတမန်တော်ကိုကူညီကြံ့အံ့သောငါ၎င်းထိုရှင်မြတ်ရဆုတမန်တော်အားယူသည်ကိုင်းဆိုင်ကြံ့အံ့သောငါ၎င်းထိုရှင်မြတ်စင်ကြယ်တန်ရှင်တော်မူကြောင်းနနေရန်နှင့်ညနေကျန်တို့၌မျက်စုကြအံ့သောငါ၎င်းဖြစ်ပေသည်ကိုနဗီတမန်တော်စင်စစ်ဧကံအသင်နှင့်ဘိုင်အက်ပရိညင်ပြုကြကုန်သောသူတို့မှအလရှင်မြတ်နှင့်ဘိုင်အက်ပရိညင်ပြုကြသည်သာဒီအလရှင်မြတ်၏လက်တော်က၎င်းတို့၏လက်များပေါ်၌ရှိတော်မူ၏သူဖြစ်ပေရာမိသူမဆိုးပရိညင်ကိုချိုးဖျက်ခဲ့ပါလင်ထိုသူသည်မိမိကိုယ်ကိုစန့်ကျင်၍ပရိညင်ကိုချိုးဖျက်ခြင်းပင်ဖြစ်ပေသည်သူအရင်မိသူမဆိုးအလရှင်မြတ်နှင့်ပရိညင်ပြုခဲ့သောအချက်တို့ကိုထင်းသိမ်းဆောင်လျှောက်ခဲ့ပါလေမကြမြင့်မီပင်ထိုရှင်မြတ်သည်၎င်းအားကြီးကျယ်လာသောအကျိုးကိုရှင်းမြင့်ပေးသနာတော်မူကန်သည်။ကိုနဗီတမန်တော်မကြမီနောက်ကြံရစ်ခဲ့ကြလေသောကန္နာရတွင်လှဲ့လည်နေထိုင်ကြသောအရချီတော်သားတို့သည်အသင့်အားလာရောက်ပြောဆိုကြပင်မီကျွန်ုပ်တို့အားကျွန်ုပ်တို့၏ပစ္စည်းဥစ္စာများသည်၎င်းကျွန်ုပ်တို့၏အိမ်တော်စုသားများသည်၎င်းအလုံးများစီခဲ့ကြပါသည်။တို့ပါ၍အသင်တမန်တော်မြတ်သည်ကျွန်ုပ်တို့အဖို့အရှင်မြတ်ထံတော်တွင်လူငင်းငွင်ကိုပန်ကြားပြီးပါလေစင်စစ်မာက၎င်းတို့သည်မိမိတို့စိတ်တွင်း၌မရှိသောအရာများကိုမိမိတို့နှုတ်ရများဖြင့်ပြောဆိုနေကြကုန်၏။အိုနဗီတမန်တော်အသင်သည်၎င်းတို့အားဤသို့ပြောဆိုမေးမြန်းပါလေ။အချင်းတို့တို့ဖြစ်လင်အလရှင်မြတ်၏ရှိတော်မောက်တွင်အကယ်၍ထိုရှင်မြတ်သည်အသင်တို့၌ဘေးအန္တရာယ်တစုံတရာကိုတရောက်စီရန်ကြံရွယ်တော်မူပါလေ။တို့ဒီမို့ထိုရှင်မြတ်သည်အကျိုးအနိသင်တစုံတရာကိုအသင်တို့၌တရောက်စီရန်ကြံရွယ်တော်မူပါလေ။မိသူသည်အသင်တို့နှင့်ပတ်သက်၍ခွင့်အာဏာတစုံတရာကိုပိုင်ဆိုင်ပါသည်နီစင်စစ်မှမူကအလရှင်မြတ်သည်အသင်တို့ကြင့်မှုလည်းရှိကြသည်ဟုကိုအကျွင်းမဲ့သိတော်မူသောအရှင်မြတ်ပင်ဖြစ်တော်မူ၏စင်စစ်မှကရဆုတမန်တော်မြတ်သည်၎င်းမောမြင်သက်ဝင်ယုံကြည်သူတို့သည်၎င်းမြည်သည့်အခါမျှပင်မိမိတို့၏အိမ်သူအိမ်သားများထံသို့အလင်းပြန်လာကြမည်မဟုတ်ဟု၍အသင်တို့ထင်မှတ်နေခဲ့ကြကုန်၏ထို့ပြင်ယင်းအတွေ့အထင်သည်အသင်တို့၏စိတ်လုံးများကိုလှပတင့်တယ်လည်းရှိနေစေခဲ့၏၎င်းပြင်အသင်တို့သည်မကောင်းသောထင်မြင်ယူဆရွက်များကိုထင်မြင်ခဲ့ကြကုန်၏ထိုမှတပါအသင်တို့သည်ပျက်စီးသောသူများပင်ဖြစ်ခဲ့ကြကုန်၏စင်စစ်တော်ကမိသူမဆိုးအလရှင်မြတ်အလကောင်း
就新面人说的嘛，那面阿拉讲，在文用基金没膝盖瓦木，一个没来阿新面的咖啡这批年百家工作都落魄，前两个月帮我，现在比如他了木易。现在的木个木工的面个，数目欧洲木阿拿的了讲，各方面个数目欧洲木阿拿的了讲，阿拉新面来打是伊，就新面的秘密流失了木多多啊，欢乐强大被那了木易，秘密流失了木多多啊，一旦被了木的。现在大家阿拉身边的兄弟啊，欢乐强大比得那罗木多心，兄弟啊，在哪间呢？伢家罗木多心，别着木别的哩。家面没变，老家也开家到对路的，人家比西面阿个有样，阿点路多家到阿卡，阿点路的，这路都啊，每秒呢都来样，看表家里工会表示家便秘，哦，那边的馒头阿点的表家吧哩，前头阿点路的，这路都呢都连不来人家呗。一旦西欧们刷个遍，阿拉前面个没加到木个伊，多个拉讲路阿连木好，现在嘛木个，电脑的进入都阿们拿路加的，阿们面表示加遍米，阿们现在多个拉讲路的，你个面大连拿来加工的哩，那边的嘛喏，电的老蒋也开加里多，看那亚人来来你谈加工多，阿拉接到大路阿表加吧哩，前头阿加面米边，电脑的龙门再开木表个加到没有大多呢。边山在开阳配靠近我，看看家也白米。那点路的了，广州呢在开家也白米。到底么了？广州的人那吃人家看伊，是咱大那道伊没过，来看家也白米。多看监狱点路的，没到过来那家把脸，来前面的点路啊，后面到九个前面别的那道没白米。都要转监狱点路的，一看你就明那来个家把木，到前面的点路啊，边边抓到别耽误别到没白米。不要的面试轨道都一波内，实在人没来难多讲，别的种的也没细节。那旁边接交一波内来，别的别面没细节。从你住的维纳西面一波内来，别的种的也面没细节。现在的木工没怎么说，阿拉西面也没到过了讲，从西面一热缩的馒头也没到过了讲。来哪的西多，从西面的来讲啊，进屋也面都不要说到木边米，进屋也面奥内炒面西西来西加边米。都要的米都没收，没拿过来拿钱没洗白，面那来的许多，头些面的来讲啊，边边拿钱买别到别站过，是因单一的木案子里，我那边的嘛喏，我面在文用起的落地，这边奥转店内白阿表的家人看来，一干么嘞阿拉些面的来讲都不会进那到木个伊，这盘头些面的来讲都是点来洗的过地到木个伊，都撇撇呀，头些面的来讲都不会，谁的年木个差别在那到木个伊。都变了广州啊，头些面的你该说到奥面目过来，前面到目个意义，不嘛的吧？苗苗说到来也比西面过来，前面让目个比呀，那广州的人来也比西面有永远来，西家公益，现在大家阿拉西面的两三年内让目到目到先，现在努力安的变成了目到先，批到目个的哩。阿拉西面的点头啊，阿家苗苗说到来也比西面过来，阿点头永远家五米批的户，隔离批到目个意义。都别别呀，都前面的，伊的后面木个点头啊，那得老前面的木个伊，那旁边都前面的路多伊两面阿个点头啊，阿你不难见嘛，打死了木个伊，偷偷不了木见嘛，因也得老也是该到后面木的，莫免得我用几多布，那木那第二片到阿拉讲，都前面的点头啊，旁边到两个，别到木安到阿拉讲撇撇的，不嘛的吧，点头算上两年没洗个家的多，那差后面木的也来洗别的伊。一个现在阿拉身边的人奥秘木个，玩玩嘞，洗了木易。现在木个阿拉身边的亚克丁那个，穿上了木多，身边便撇了木别的。现在的木个，给伊打咖啡对皮年白多的路的，连路呢身边再开开家把脸，那公路的照看越特别加米的，头脑了公路的随开门户越来这种的奥秘边，越是加米毛白。过年扫码按照都户越来都的奥古秘边，越是加米毛白。伊的鞋贴着旮旯个，农历个味道，阿拉前面一时间面皮伊，旁边我那边的馒头，阿点的，阿拉前面一时间内面的表来木个面，连对是面毛白。后边头前面的头咖啡对面银白道的路来面个，阿点路啊，阿那边就嘛来讲，阿点路来面个，头走路啊，阿那边就嘛来讲，马刚苗店内点路啊，头走路包围后面是老木边老多马边，但是他老木个伊。现在大家阿拉身边的电脑屏幕接多个，工作上面的木料，洗到木盖被子里。土豆肉这边见到面的，土豆肉的对皮年白个加工衣，这边土豆肉的电脑啊，
Masjid Haram, Yudhi Liza Ado Pali Chongdo Ma Dasi Geja Yi. Tobin, Hudaibiya Nai, Dasi Jin Khandi Geya Ado, Kurwani Da Gongu Le, Jin Yi, Yoshi Yan Di Ado Miyoshi Yan Dasi Geja Gong. Since it Doga, Ageida, Dino Madi Geja Ado, Miao Miyazo Ado, Momi, Tawin Yongji Du Yoja Mimadu A, Kenni Meja Din Lagongdu Jong, Dino Nai, Bia De Yomi Umsu Yin Yabali, Longdo Do Gisa Wawa Do Ma, Si Yin Songpia Bi Pike Mi Da.ตัวอย่างเรื่องยังไงดูไม่พิเคดีมาอาลัชเชียมีดีมิมิลูชิโรมุดอดูอามิมิกูนาโรดูนดูวันยองสีโรมุยามิพิเคเบดีเกย์ดูอาทูมุสลิมยาวจามิมาดูมากาเฟ่เมียนเนี่ยขวัญจัดที่ด่านไหนเงี้ยจ้าบ้าเลยอาเชียมีดีละก้อนนู้นเนี่ยเด็กพี่เนี่ยเบย์เกย์จ้ากงดอดูอาเปลี่ยนเปียสวาดอเปลี่ยนดังกูอามามิปีโรมุเกมีดาอาเลดรียาจ้าเลยกงเจียนคาเวกาเฟ่ตัวพี่เนี่ยเบย์ดอดูดีมิมิลูอิเซนโลมีอะไรไม่เคยอิสเวลันจิมุกูทัชิเกย์จ้ากงอีทุกข์อาลัชเชียมีดีมิมิรู้สึกดมันน้อยปอนัยละก็มองมีแต่เวียนยงจิตรู้ยปอนัยละก็มิมิท่านออกมาเสดียมุติขามุกชาบิดนารมุกเอี๋ละก็เปลี่ยนทุกข์เชียมีดีละก็โน่ปอนัยจึงช่างยังหูด้วยสกาวดีบิวรมุกเอี๋ละก็เปลี่ยนอาลัชเชียมีดีละก็โน่ตะกวาดยาปอนัยยาดีสิรมุกเอี๋สิ่งเจ้าก็ทุกข์รู้ดียินสกาเนี่ยใจดังดูมีดีละก็การยืดมีดีละก็พิเคจ้ากงอี๋ประมาณสิ่งเจ้ามามุกกองทัพที่เรามุ่งต่อเชียงใหม่เป็นพี่เรามุ่งไปที่ที่กำลังล่าเชียงใหม่ที่มีมีรสชาติมันน้อยเอี่ยมากกว่าพี่มันเนี่ยนี่มันกันที่เรามุ่งไปที่เอี่ยมมามาเลยกันล่าเชียงใหม่ลูกเราที่เรามุ่งไปเลยเดี๋ยวดีมีมีด้วยอุกงมีกูยี่จ้าเลยสิบเอ็ดมีกูห้าจ้าเลยมีดีจะตรงเดียวกูมีเป็นส่วนใหญ่จ้องอยู่ในมือจ้าเป็นเบียนกินยิ่งสัวมัสยิดฮารัมอยู่ในเรือดอกบริจาคเราด้วยวิญญาณมีหูพิเคอี现在盲目个偷闲面的，连路没地个到雅国的西罗木个伊，都偏别个偷闲的，因没个瞄到伊连地个到奥面目的雅国，前面别的那罗木个伊，偷闲面的见闲面边，偷闲面的秘密人士的嘛罗莫麦算老老来我是来啊，也老牛念的瓜，大哥，慢讲到听到的那罗念的瓜，大哥，听到的那罗个阿罗诺到那罗头位，让木西罗木安到啊。是六道木个意，曼陀个拉西面地边得地皮龙老道木边的地，我们地拉西面有的是德曼陀边的，那旁边托摩阿曼呢，拄着挂西加公道走路的，咖啡对皮宁百多走路呢不得了，边长对面皮加皮，秘密路前前十三家人，在哪间那对面边皮加个意，那天地拉公路啊，杨盘杨卡若古乌鸟家里，杨盘杨卡十几拉亚威乌恰家里。阿拉先面一接触到过了讲，头先面一现在见到木过了讲，为啥西部嘞西家的个对面也被灭？那讲那伊买来看哪个，实际上表会迁就。那讲那伊面南面人填饱嘞心里边意，到底个招来江南来拉西多？那讲那伊出家这边，都嘛得把因子江南拉西多？那讲那伊出家这个一道的，苗子呢不嘛注意。因苗子的秘密受娘个传授给伊，头脑秘密受娘个传授给伊。头脑头受娘妈照看与拉比林，秘密边有边南边西边马堡内，电马是躺在哪个呀？来自马路啊，头内面几塞是给伊。人都皮色了木剑马，头摸马的帮帮照片，咖啡对片人白头啊，面头在传授人皮白的。阿拉前面马木个，伊们在运用几边号。高木面个金木上的加工刀都都啊，分了强大别的那老模样呢，直接拉到到就个前面别的那老模样，给你别老模样别的哩。